အခန်းရှောင်းကွက်စိတ်ရွေ့အကြံထုတ်ရှင်ကြီးပွားရေးအသွဲစတမရှည်လန်လူတို့စွမ်းဆောင်ထူထောင်ဓမြတော်အရာတို့သည်ဆန္ဒ၌အစာပြုခဲ့ရခြင်းကို၎င်းဆန္ဒကိုစိတ်ကူးသည်ဟုသောအလုံယုံ၌ထူရိုက်ပြုပြင်လိုက်သည့်အခါအကျံအစီအစီအစဉ်ဟူ၍ဖြစ်ပေါ်လာရခြင်းကို၎င်းဖော်ပြခဲ့ပြီးဖြစ်လေပြီးအခန်းတင်၌ငွေကိုလိုသောဆန္ဒမှသည်ငွေဖြစ်အောင်ပြုလုပ်ရန်အတွက်လေ့ကျင့်နည်းလျှောက်ရက်ကိုဖော်ပြခဲ့ပြီးဖြစ်ရာ၎င်းတို့အနက်နံပါတ်၄မှလိုအပ်သောငွေကိုရမှုအတွက်အကျံအစီတစ်ခုစီစဉ်ထားဖို့တိုက်တွန်းထား၏အိနီယာ၌လက်တွဲဆောင်ရွက်နိုင်သောအကျံအစီမျိုးကိုပယ်ခဲ့လို့ပြုလို့ရမည်ဟုဖော်ပြရရှိမည်တေလူငွေကိုရမှုအတွက်ပြုလုပ်ထားသောအကျံအစီအတိုင်းဆောင်ရွက်ရန်လိုအပ်သောလူတစုနှင့်ပူးပေါင်းရမည်ထို့သောပူးပေါင်းရာ၌ပိုတစု၏တကိုးအင်အားဟုသောအခန်းတွင်ဖော်ပြမိနီးစနစ်ကိုအသုံးပြုပါလေဤအချက်ကိုလိုက်နာရန်အထူးသဖြင့်အရေးကြီးသောကြောင့်မလိုက်နာဘဲမနေလေနှင့်နှင့်ပူဇွဲသောလူတစုနှင့်ပူပေါင်းရန်အကြံပြုရာတွင်၎င်းတို့၏အကူအညီကိုရစိမ့်တော်ငါထိုသူတို့အားတင်ကဘယ်ကဲ့သို့သောအကျိုးကျေးဇူးမျိုးခံစားစေမည်ဟုပိုင်းခြားဆုံးဖြတ်ထားရမည်မိမိ၌အကျိုးခံစားခွင့်မရှိဘဲမိသူများကြားချေစွာအရှင်းဤအလုံးလုံးရေးမပေးနိုင်အမျိုးအမြင်ရှိသောသူတယောက်သည်အခြားသူတယောက်အားမိမိအတွက်အရှင်းဤအလုံးလုံးပေးစေဖို့မျှော်လင့်မိလည်းမဟုတ်ရှိသို့သောအကျိုးခံစားခွင့်ဆိုသည်မှာငွေပေးခြင်းမှအခြားသောဤများအားဖြင့်လည်းဖြစ်နိုင်၏၃ပိုဆွဲသောလူတစု၏တနင်းကနွေတပတ်လင်အနည်းဆုံးနှစ်ကြိမ်များတွေးဆောင်ဆွေးနွေး၍ဆောင်ရွက်မိအကျံအစီအတေအရှာစီစဉ်မိသည့်တိုင်အောင်ပင်ကြံရမည်လေတင်ရွေးချယ်ထားသည့်ပိုတစုနှင့်တင်သည့်အခါခတ်သိမ်းစည်းလုံးညီညွတ်ခြင်းရှိစေရမည်အနည်းငယ်များမညီညွတ်ခြင်းရှိခဲ့လျှင်အထမမြောက်နိုင်ဟုစိတ်ချလေလောအောက်ပါအချက်ကိုဆွဲမြဲစွာမှတ်သားထားလေလောပထမအချက်တင်ဒီတင်၌အလွန်အလွန်အရေးကြီးသောကိစ္စကြီးကိုဆောင်ရွက်လျက်ရှိ၏ထိုကိစ္စအထမြောက်စေနိုင်ရန်မှာလုံလုံကြီးအပြည့်အနာအစာကင်းသောအကျံစီမျိုးကိုစီစဉ်ရပေမည်ဒုတိယအချက်တင်ဒီအခြားသောသူတို့၏အကြံအမြင်ဗဟုသုတနှင့်စွမ်းရည်တတိတို့ကိုအသုံးချရန်လိုလိမ့်မည်တတိကြီးအဖြစ်သို့ရောက်ကြသူဟူသည်များသည်၎င်းစနစ်ကိုမလွဲသင်အသုံးပြုကြသူများဖြစ်ကြသည်သူဦးသည်သောပုဂ္ဂိုလ်သည်မိများပင်စွမ်းရည်တတိရှိသည်ဆိုစေကမူပညာဗဟုသုတနှင့်စွမ်းရည်တတိရှိသောအခြားသူတို့၏အကူအညီကိုမရဘဲကြီးကြီးကျယ်ကျယ်ထွန်ကားကြွယ်ဝသောအဖြစ်မျိုးတို့မရောက်နိုင်ရှေရည်မှန်းထားသောငွေကိုရမှုအတွက်အကျံအစီပြုလုပ်ရာတွင်တင်တကိုဒီမဟုတ်ပဲဒီရွေးချယ်ထားသောပိုတစုကိုပူတွဲစင်ချင်တိုင်ပင်ပြုလုပ်ထားသည့်အကျံအစီဖြစ်စေရမည်တခုတော့အကျံအစီကိုတင်ဤတဦးကောင်းတည်ထွင်ထားစေကမူထိုအကျံအစီကိုပိုတစုနှင့်ဆွေနွေနီနော၍လိုလင်ဖြစ်ပိုလင်နှုတ်ပြီးလင်အလုံးဤသဘောတူညီချက်ရအောင်စီမံရမည်ပရမအကျံအစီအတိုင်းအလုံးလုံး၍အထမမြောက်ခဲလျင်နောက်အကျံအစီတစ်တခုပြောင်းလဲအလုံးလုံးရမည်ထိုအကျံအစီမဖြစ်မြောက်ပြန်လျင်လဲနောက်တခုလဲလဲ၍ဖြစ်မြောက်အောင်အကျံအစီတခုမသွေးမရှင်ပြောင်းလဲဆောင်ရွက်ရမည်ညာစွာသောသူတို့သည်အကျံအစီတစ်ခုနှစ်ခုအထမမြောက်ခဲလျင်စိတ်ပြတ်အားလျှော့၍တခါသည်လက်လျှော့ပြသက်လျရာဤအချက်တွင်တင်သည်အခြားသူတို့နှင့်ရှားနာရှင်ရှိစေရမည်သူတစ်ပါးလက်လျှော့တော်လဲလက်မလျှော့တော့ဇွဲကိုလေ့ကျင့်မွေးမြူရမည်
မိမြပင်ဉာဏ်ပညာနှင့်စွမ်းရည်တတ္တိရှိသောလူတယောက်ဖြစ်စေကမူလက်တွေ့အလုံးလုံး၍ဖြစ်နိုင်သောအကျံစီတစ်ခုမရှိဘဲဥစ္စာအမြောက်အများကျွယ်ဝရှန်းတာသောအဖြစ်မျိုးသို့ရောက်နိုင်သည်မရှိရှိဤအချက်ကိုမှတ်သားထား၍အကျံစီတစ်ခုအထမမြောက်သည့်အခါသာဝရဆုံးဆုံးခြင်းမဟုတ်ခိတဆုံးဆုံးခြင်းများသာဖြစ်သည်ဟုသဘောပိုက်လေအထမမြောက်ခြင်းမှာတင်ပြုလုပ်ထားသောအကျံအစီ၌ချွေယွင်းချက်တစ်ခုခုရှိသောကြောင့်သာဖြစ်ရမည်အခြားအကျံအစီတစ်တစ်ခုပြုလုပ်၍ထမ်းမှန်ဆောင်ရွက်အောင်လောအဒီစင်ဒီလက်စီတက်မီကိုပြုလုပ်ရ၌အကျဉ်ပေါင်းတသောတန်တိုင်မဖြစ်မြောက်ပဲနေပြီးမှထမြောက်အောင်မြင်ခြင်းရှိခဲ့၏အကျဉ်ပေါင်းတသောများတော်ဆုံးချုံခြင်းတို့သည်ခေတ္တဆုံးချုံခြင်းများသာဖြစ်၍နောက်ဆုံးတွင်ထမြောက်အောင်မြင်ရလေသည်ခေတ္တဆုံးချုံခြင်းမိသည်တင်ဤအကျံအစီ၌ရှုယွင်းချက်တစ်ခုခုရှိသောကြောင့်သာဖြစ်ရမည်ညစွာသောသူတို့သည်ကျေဝမှုအတွေ့အကျံအစီတစ်ခုခုမရှိသည့်အတွေ့ကြောင့်လူမွဲများအဖြစ်ဖြင့်တည်ဆုံကြာရချာရှင်ဖြစ်လေသည်ဟေနရီဖို့ဒီသူတစ်ပါးတို့ထက်လွန်ကဲထူးမြတ်သောစိတ်မျိုးရှိသောကြောင့်တတိကြီးအဖြစ်သို့ရောက်ရခြင်းမဟုတ်နေရာကြတော့အကျံအစီတစ်ခုအတိုင်းလိုက်နာဆောင်ရွက်ခဲ့ခြင်းအပြင်တတိကြီးဖြစ်ရခြင်းဖြစ်လေသည်လောက၌ဟေနရီဖို့ထက်ပညာဗဟုသုတဆောင်နေသူတို့သည်အနမတကပေါ်မြာလာတော်လေငွေရမှုအတွေ့နေရာကြတော့အကျံစီကောင်းတစ်ခုမရှိကြသည့်အတွေ့လူမွဲအဖြစ်မှမတတ်နိုင်ကြပဲနေကြရလေသည်မိသည့်ကိစ္စမျိုး၌ဖြစ်စေမိမိကရှုံးပြီဟုအချုံးမပေးသမျှကာလပတ်လုံးမရှုံးသေးကြောင်းတတိပြုလေအနောက်အရှက်တွေ့တည်နေတပြိုင်နဲ့စိတ်ပြဲအားလျှော့တတ်သူတို့များလာသောကြောင့်ဤအချက်ကိုထပ်ခါတလဲလဲဖော်ပြရရှိမည်ဟေနရီဖို့ဒီကဘာကျော်တတိကြီးအဖြစ်သို့ရောက်သွားရ၌တချိန်တည်းဖြောင့်တန်း၍တိုးတက်သွားနိုင်သည်မဟုတ်ဆုံးချုံသည့်အခါတိုင်းအကျံစီတည်သည်မျိုးပြောင်းလဲတည်ထွင်ခြင်းအပြင်အထုအထိတ်တို့ရောက်နိုင်ခဲ့ခြင်းဖြစ်လေသည်တနာဥစာချမီးရ၌ထိတ်တန်းသူယောက်ျားသူတို့ဤအဖြစ်အပျက်ကိုစင်ချင်တည်းအခါ၎င်းတို့ဤအောင်မြင်ရှင်းများကိုတာဂယုပြုတတ်ကြ၍ထိတ်တန်းသူမယောင်မီခိတဆုံးရှုံးမှုများကိုနှိမ်နှင်းခဲ့ပုံများကိုမူကားအမတ်မဲကြော်တွားတတ်ကြလေသည်ဤစာအုပ်တွင်ဖော်ပြပါရှိသောဤစနစ်ကိုလိုက်နာသူများသည်ခိတရှုံးနေခြင်းတို့ကိုမတွေ့ရပဲကျွေဝချမ်းသာတို့အဖြစ်သို့ရောက်နိုင်ကြလိမ့်မည်ဟုမမျော်လင့်သင့်ရှေရှုံးနေခြင်းနှင့်ကြုံတွေ့ရသည့်အခါတင်ဤအကျံအစီရှို့ရင်တို့အချက်ကိုပြင်ဆင်၍ဗန်းတိုင်တို့ရောက်အောင်ဆက်လက်၍လော်ခတ်လီလောဗန်းတိုင်တို့မရောက်မီလက်လျှော့ခဲ့လျင်တင်ဒီလူညံ့တယောက်ဖြစ်လိမ့်မည်လူညံ့ဒီအပေအခါများမအောင်လူအောင်ဒီဘယ်အခါမှမညံ့ကြောင်မတ်ယူလေတင့်ရဖို့ပိုတခုကိုရွေးချယ်တည်းအခါစိတ်မပြတ်လွယ်သူတို့ကိုဒါရွေးချယ်ဖို့တတိပြုလေအချို့သူတို့ကငွေကိုငွေရှင်းတာရှာနိုင်တည်းဟုမတ်ထင်တိုက်ကြ၏ဤဝါဒဒီမမှန်ရှိဖော်ပြပြီးခဲ့တော့နီးနာနေတရအတိုင်းလိုက်နာဆောင်ရွက်ခဲ့လျင်ဆန္ဒဒီငွေကိုဖြစ်စေနိုင်၏ငွေဒီအရာဝတ္ထုများသာဖြစ်သောကြောင့်လှုပ်ရှားခြင်းကြံစီခြင်းစကားပြောခြင်းတို့ကိုမပြုနိုင်တော့လေဆန္ဒပြင်းစွာရှိသူတယောက်ကလာဖို့ခေါ်တော့အခါကြားနိုင်တော့တတိရှိ၏လောက၌လူနှမျိုးနှစ်စားရှိ၏တစ်မျိုးမှာခေါင်းဆောင်များဖြစ်၍နောက်တစ်မျိုးမှာနောက်လိုက်များဖြစ်ကြ၏သင်ဆောင်ရွက်လျက်ရှိသောအလောက၌ခေါင်းဆောင်ဖြစ်လို့တလောတို့ဒီမဟုတ်နောက်လိုက်အဖြစ်နှင့်ပင်ကျေနပ်နိုင်တလောဆုံးဖြတ်ပါလေခေါင်းဆောင်ဤတန်ဖိုးနှင့်နောက်လိုက်ဤတန်ဖိုးဒီကြီးစွာသောရှားနာရှင်ချီဤနောက်လိုက်အဖြစ်နှင့်ကျေနပ်ခဲ့လျင်ခေါင်းဆောင်ဤအခွင့်အရေးကိုမမျော်လင့်ထိုက်ပေ
Now lại phi ya chen di che phoe ya ta khu ma ho shi. Tu do now lại bwa nai ta tet lo ni ya lin a pye tin kin mi ma ho shi. Nya swa do khong saung ji tu di now lại a phyin ni a sa pyu cha ya i. Lagang tu di nyan chi do now lại mya phye cha ti a twae chang khong saung a phye tu yao cha ya i.Now lay gown the yama pibe, two gado, counts on the yap chinando, alone never e. Now lay gown gown tallying, counts on pibo, limia e. Nyan chido, now lay the yaudi, counts on tama, bohudu da binya ya yan chido jow. A queen gown the cool shidi who, ma a e. Counts on e, a ye a shame ya. De.Mimi aswane, Mimi alogo, nale shin abodwi, a she can beauty, Mayen yang do tati shi shin. Go aswane, go tati go, Mayonji amagudo, Kansong de yau tandwi, Midu gamya, now like maloshi. Nyan chi do, now like de yau di, Todo do, Kansong de yau tandwi, Jachi zwa, now like lo mi mahoshi. Ni.Mimi Gogo, Mimi Nine Nation. Mimi Gogo, Mimi Nine Nation, Maosho, Matainde Nine Do Diaudi, Dudovado Go, Nine Nation, Osho Nine Mahoshi. Gogo Go, Nine Nation D, Now Langi Damia Adwe, Gaumia Do, Namuna de Kupi Yue, Nyan Chido, Now Langiaga, Aja Adu Yuja Bele Mi. Do.တရားသဖြင့်သဘောထားတတ်ရှင်တရားသဖြင့်မြတ်သောစိတ်တဘောထားမျိုးမရှိခဲ့လျင်မိသည့်ခေါင်းဆောင်များငယ်သားများ၏ကြီးညိုယိုတည်ခြင်းကိုခံရမည်မဟုတ်ရှိ၄ပိုင်ချာဆုံးဖြတ်နိုင်သောတတိရှိရှင်ပိုင်ပိုင်ချာချာပိုင်ပိုင်နိုင်နိုင်ဆုံးဖြတ်ရမတတ်နိုင်သောသူတယောက်သည်ကိုယ့်ကိုယ်ကိုစိတ်မချကြောင်ထင်ရှား၏ထိုသူသည်သူတပါးတို့ကိုအောင်မြင်စွာခေါင်းဆောင်ခြင်းမှာမတတ်နိုင်ရှိ၅အကျံအစီအစီအစဉ်ကိုတေချာစွာတတ်မှတ်ထားခြင်းခေါင်းဆောင်ကောင်းတို့မိသည်မိမိ၏အလုပ်ကိုစီစဉ်ထား၍အစီအစဉ်အတိုင်းအလုံးလုံးရရှိမီတတ်မှတ်ထားသောလုပ်ငန်းအစီအစဉ်မရှိဘဲပုံတော်သလိုရော်ရမ်းမှန်းဆကားဖြင့်အလုံးလုံးသောခေါင်းဆောင်သည်တမမပါတော့လေနင်းသူတော်ကြောင်းကြောက်ဆောင်များနှင်းတိုက်တက်ရှိသည်ရှောင်းမတော့ကပ်ပဲအလုံးလုံးရှင်ခေါင်းဆောင်တို့မိသည်နောက်လဲငယ်သားများထက်ပို၍အလုံးလုံးရန်အသင်ရှိရမည်ခொနေနေတဲ့ဖွယ်တော်ဥပဒိယုတ်ရှိရှင်တတတရရဝတ်စားတတ်ရှင်မရှိသူတယောက်သည်ပရမတန်ခေါင်းဆောင်တရားမဖြစ်နိုင်ရှိခေါင်းဆောင်တို့မိသည်နောက်လိုက်တို့ဤကြီးညိုယိုတည်ခြင်းကိုခံရမည်ဖြစ်ရာဥပတိယဉဏ်သူတရားကိုနောက်လိုက်များကကြီးညိုယိုတည်နိုင်ကြမည်မဟုတ်ရှိရှင်ထောက်ထားနားလည်သက်ရှင်ခေါင်းဆောင်တို့မိသည်နောက်လိုက်ငယ်သားများဤအခက်အခဲများကိုနားလေတက်၍ထောက်ထားစာနာတတ်တော်တဘောချီရရှင်မီကိုကွက်စဲရ၍နားလေရှင်ခေါင်းဆောင်တို့မိသည်မိမိ၏အရှင်နေကိုအနုစိတ်ဖြာ၍တီးချီနားလေထားရန်လိုပေသည်တဆေလုံးဝတာဝန်ယူလိုရှင်ခေါင်းဆောင်တို့မိသည်နောက်လိုက်ငယ်သားများ၏မာယွန်းချက်များအတွေ့လုံးဝတာဝန်ယူရမည်တာဝန်မယူဘဲအပြစ်ကိုသူတစ်ပါးအပေါ်သို့လွှဲခြားတတ်လျင်ခေါင်းဆောင်ဖြစ်နိုင်မည်မဟုတ်ရှိနောက်လိုက်တယောက်ဤညံ့ဖင်မှုကြောင့်အမားယွင်ရှိခဲ့လျင်ခေါင်းဆောင်သည်မိမိလိုသည်ဟုမယူတတ်ရမည်စတိခေါင်းဆောင်သည်တွဲဖဲဆောင်ရွက်ခြင်းဤဤစနစ်ကိုလိုက်နိုင်၍အသုံးခြားတတ်ရမည်ဖြင့်မိမိ၏ငယ်သားများအားလည်းဤနည်းတို့ဖြစ်စေဖို့ပြုပြင်တတ်ရမည်ခေါင်းဆောင်ရှင်မိသည်မှာနှမျိုးနှစားရှိ၏ပထမအမျိုးမှာနောက်လည်းငယ်သားများ၏သဘောတူညီချက်အရာခေါင်းဆောင်ရှင်ဖြစ်လျာဒုတိယအမျိုးမှာနောက်လည်းငယ်သားတို့၏
သဘောတူညီချက်မရဘဲအသင်အထမခေါင်းဆောင်ခြင်းဖြစ်၎င်းနှမျိုးအနေပထမခေါင်းဆောင်မျိုးတည်တာအရာရောက်လေသည်နောက်လိုက်များဤသဘောတူချက်မရဘဲအသင်အထမခေါင်းဆောင်ခြင်းသည်ကြာရှည်စွာမခံကြောင်းကိုရာဇဝင်များ၌တက်တီတာတကများစွာရှိ၏တဲ့ဦးဆံပိုင်ဘရင်များနှင့်အာနာရှင်များချောကြခြင်းမှာဤအချက်ကြောင့်ဖြစ်လေသည်ယခုခေတ်ဒီခေါင်းဆောင်များနှင့်နောက်လိုက်များဆက်ဆံကြရာတွင်တမျိုးတမီပြောင်းလဲဆက်ဆံရန်လိုသောခေတ်ဖြစ်သောကြောင့်လုပ်ငန်းအရရတို့တွင်ခေတ်ဤသဘောကိုနားလည်သောခေါင်းဆောင်သည့်များလိုလျက်ရှိ၏အသင်အထမခေါင်းဆောင်ဤမျိုးကိုဒါနားလည်၍တွဲဖက်ဆောင်ရွက်ခြင်းတည်းဟုသောစနစ်ကိုနားမလည်သည့်ခင်မမီသောခေါင်းဆောင်များသည့်ခေါင်းဆောင်များအဖြစ်မှချောကြ၍ငေသားဘဝတို့ယောက်ျားရရှိမည်၎င်းတို့အဖို့အရှာနီးလည်းမရှိချေနောင်အခါ၌အလौတမနှင့်အလौရှင်သည်၎င်းခေါင်းဆောင်နှင့်နောက်လိုက်သည်၎င်းအတူတကားပူပေါင်းလုပ်ကံ၍အမျက်ကိုအချိုးကြားခွဲဝေခံစားကြရသောနီးစနစ်မျိုးဖြင့်အလုံးလုံးကြရပင်လိမ့်မည်ထိုအခါအရင်အနီထုတ်သောငွေရှင်နှင့်အလုံးသမားတို့အတိတ်အခံပြုလုပ်ကြသောအဖြစ်မျိုးမှလွတ်မြောက်ကြပင်လိမ့်မည်ယခုအခါတွင်လည်းမိသည့်လုပ်ငန်းမျိုး၌ဖြစ်စေအထက်ပါချက်ကြီး၁၁ချက်တွင်ပေါ်ပြပါသောအရေးအရှင်းမျိုးနှင့်ပြေဆောင်ဒီခေါင်းဆောင်မျိုးကိုလိုလျက်ရှင်းနေပြီဖြစ်ရာတင်ဒီထိုအရေးရှင်းမျိုးနှင့်ပြေဆောင်အောင်လေ့ကျင့်၍ယခုဖြစ်ပေါ်နေသောအခွင့်အလမ်းကိုငွေချာမှုအတွေ့အပေကြောင့်အသုံးမပြုဘဲရှည်ရအံ့နေခေါင်းဆောင်တို့၌လိုအပ်သောအချက်များကိုဖော်ပြခဲ့ပြီဖြစ်ရာ၎င်းတို့ရှုတ်ယွင်းချက်များကိုဖော်ပြပေအောင်အံ့တင်အနုဆက်၍မစီမံတက်ရှင်ခေါင်းဆောင်တို့မိသည်မိမိနှင့်တက်ဆိုင်သောအလौတာဝင်ကိုအလौများလွန်၍ဂယုမဆိုင်နိုင်ဟုမရှိစေရာဤသို့ဆိုရာ၌နေရာတကာ၌ကိုဆောင်ရွက်ရမည်ဟုဆိုလိုခြင်းမဟုတ်အချို့ကိစ္စများကိုကျွမ်းကျင်သောလက်ထောက်များသို့လွဲအပ်တတ်သောအလေးအကျင့်ရှိစေရမည်နေနှုတ်ဖွဲ့တော်အလုံးမျိုးကိုမလုံလို့တက်ရှင်ခေါင်းဆောင်တို့မိသည်ဒူတပားတို့အားစီခိုင်းတော်အလုံးမျိုးကိုအရေးကြီးလျင်ကိုယ်တိုင်လည်းဆောင်ရွက်ရန်အသင်ချီးစေရမည်အရေးပင်ကြီးတော်လည်းနှုတ်ဖွဲ့လွန်တော်ကြောင့်ငါနှင့်မဆိုင်ငါမလုံနိုင်မှုမရှိစေရာ၃ပညာကိုအသုံးချ၍အလုံးမလုံနိုင်မီပညာတက်ရုံများနှင့်အကျိုးခံစားခွင့်မျှော်လင့်ရှင်လောကကြီးသည်တတ်ထားသောပညာအတွေ့အဖို့မပေထိုပညာနှင့်ကိုယ်တိုင်အလုံးလုံးသည်ဖြစ်စေသူတစ်ပါးကိုအလုံးလုံးစေသည်ဖြစ်စေသို့မှသာအဖို့ရနိုင်၏လေနောက်လိုက်များ၏သူပြန်ရှင်ကိုကြောက်ရွံ့စိုးရိမ်ရှင်နောက်လိုက်တယောက်ကမိမိ၏နေရာကိုတနေနေ၌လူလိမ့်မည်ဟုစိုးရိမ်တတ်သောခေါင်းဆောင်သည်တနေ့နေ့၌ထိုစိုးရိမ်ချက်အတိုင်းဖြစ်ရသောမည်ဟုစိတ်ချလေတော်ကျွမ်းကျင်သောခေါင်းဆောင်သည်လွဲအပ်သင့်သောအတိအဖွဲအလုံးများကိုလွဲအပ်နိုင်ရာအတွက်လက်ထောက်များကိုတင်ပြပေးထား၏ဤနည်းအားဖြင့်သာလျှင်မျက်စိတရားနားတရားဖြစ်နိုင်၍နေရာတကာတိုင်းအုပ်ချုပ်နိုင်၏ထို့တို့သောခေါင်းဆောင်မျိုးသည်တကူကိုဆဲကိုခွဲထားခြင်းနှင့်သူတော်ကြောင့်တိုး၍အလုတ်တွင်ကျင်နိုင်၏ကျွမ်းကျင်သောခေါင်းဆောင်သည်မိမိပညာနှင့်ဥပဒိရုပ်ကောင်းခြင်းကိုအသုံးပြုခြင်းအပြင်နောက်လိုက်ငယ်သားများအားတိုး၍တွင်ကျဲအောင်အလုံးလုံးစေနိုင်၏ငါစိတ်ကူးညံကင်းမဲ့ရှင်စိတ်ကူးညံမရှိခဲလျင်ခေါင်းဆောင်တို့သည်အချင်းအကျက်အခက်အခဲနှင့်ကြုံတွေ့သည့်အခါမတတ်နိုင်အောင်ဖြစ်တတ်သည့်ဖြင့်နောက်လိုက်များကိုလိုင်းညွန်ရအသွဲအကျံအစီလည်းမထုတ်တတ်ရှေ။၆တကူကောင်းကြံတတ်ရှင်အလုတ်တကူထားမြောက်သည့်အခါနောက်လိုက်များကိုမမြောက်စားလိုပဲ
မိမိတို့သည်အကျိုးခံစားလိုသောခေါင်းဆောင်မျိုးသည်နောက်လိုက်များ၏ကျေနပ်ရှင်ကိုမဖြစ်စေနိုင်ရှေ။စင်စစ်တော်ကကျွမ်းကျင်သောခေါင်းဆောင်မည်သည်နောက်လိုက်များကိုသာမြောက်စား၍၎င်းတို့ကြောင့်သာထမြောက်အောင်မြင်ရမည်ဟုထုတ်ဖော်ချီးကျူးတတ်၏။နောက်လိုက်တို့မည်သည်ခေါင်းဆောင်တို့၏ချီးကျူးခြင်းခံရသောအခါတို့၍အလုံးလုံးတတ်ကြောင်းကိုလည်းနားလည်၏ခொနေကျူးလွန်တတ်ရှင်နောက်လိုက်တို့သည်အစာကျူးခြင်းအအိတ်ကျူးခြင်းတောက်တုံကျူးခြင်းမှစ၍ကာမဂုဏ်ကျူးခြင်းစတော့လွန်ကျူးခြင်းများကိုမစင်ချင်နိုင်သောခေါင်းဆောင်မျိုးကိုကြီးညိုယိုတည်ရှင်မရှိတတ်ရှင်မီတို့လွင်ကျွမှုမျိုးဖြစ်စေအပင်ပန်းခံနိုင်သောတတိကိုဖြက်စီတတ်၍အသက်နှင့်နည်းစေတတ်၏ရှင်တစ္ဆာမရှိရှင်မိမိ၏အထက်လူအောက်လူတန်းလူလူများအပေါ်တစ္ဆာမရှိသောခေါင်းဆောင်တစ်ယောက်သည်ကြာရှည်စွာခေါင်းဆောင်မဖြစ်နိုင်ထိုလူများသည်လူတိုင်း၏ကဲ့ရဲ့ချုံချခြင်းကိုခံရ၏မိသည့်အလုတ်အကင်မျိုးတွင်များကြီးပွားထုံးကားခြင်းမရှိနိုင်ရှေကိုအာနာကိုအသုံးပြုလွန်ရှင်ခေါင်းဆောင်တို့မိသည်နောက်လိုက်များအပေါ်တွင်အာနာပြရှင်ဖြင့်ယွန်းကြောက်အောင်မပြုလုပ်ပဲအားပေးအားမြောက်ပြုလုပ်ရှင်အားဖြင့်အလုတ်ကိုတွင်ကျဲအောင်ဆောင်ရွက်တတ်၏အာနာပြတတ်သောခေါင်းဆောင်မျိုးသည်အတင်းအထမခေါင်းဆောင်လိုရာရောက်၏ခေါင်းဆောင်အစစ်တို့မည်သည်အာနာကိုအသုံးပြုရန်မလိုအလုတ်ကိုနားလည်ရှင်တရားသဖြင့်မြတ်မြတ်တသသဘောထားရှင်ထောက်ထားစာနာတတ်ရှင်စတော့အပြုအမူတို့ဖြင့်တပည့်များကိုလိုရာရောက်အောင်ဆောင်ကြီးသွားတတ်၏တဆေပွဲထူကုံထူကိုအလေးကယူပြုလွန်ရှင်ပွဲထူရာမှနောက်လိုက်များယိုသည်သည်ဟုအယူရှိတော်သူသည်ခေါင်းဆောင်စင်မဟုတ်သေးရှေဖွဲ့ထူးကိုမျက်နှိုးလွန်တော်သူတယောက်ဒီအရှာမျက်နှိုးဖွဲ့ရတော်အရေးအရှင်မျိုးမိမိ၌မရှိကြောင်းဖော်ပြ၏အထက်ပါရှို့ယွန်းချက်များဒီမကြီးပွားတော်ခေါင်းဆောင်များ၌သူရသက်တော်ရှို့ယွန်းချက်များဖြစ်၏၎င်းရှို့ယွန်းချက်မျိုးအာလုံးပြည့်စုံမှပျော်၍ကြတတ်သည်မဟုတ်၎င်းတို့အ내ရှို့ယွန်းချက်တစ်ခုခုဖြစ်ခဲ့လျင်ပင်ခေါင်းဆောင်အရာမှပြုတ်ကျတတ်လေသည်ထိုကြောင့်ခေါင်းဆောင်ဖြစ်လိုခဲ့လျင်အထက်ပါရှို့ယွန်းချက်စရင်ကိုတေချာစွာစစ်စင်ဖတ်ရှု၍ထိုအဖြစ်မျိုးကိုတခုမျှမရှိရအောင်ကြိုးစားရမည်အလောက်အကိုင်းအမျိုးမျိုးချိကြသည့်အနှံ့လာခစားအလုံးမျိုးမှကျွန်ုပ်တို့မြန်မာပြည်၌အထူးအားထားလောက်ကင်ကြတော့အလုံးမျိုးဖြစ်ပေရာအလိုရမှုသည်ရှောက်လွာရေးသားပုံအပေါ်တွင်တည်လျက်ရှိသောကြောင့်အလုတ်တိုက်ခြင်း၏စိတ်ဓာတ်ကိုညှို့မိနိုင်စေရန်ရှောက်လွာရင်းနှီးမျိုးကိုအကျေတဝင်းဖော်ပြရပေအောင်အံရှောက်လွာတွင်အောက်ပါအချက်များပါရှိစေရမည်သည်အတန်းပညာကျောင်း၌အောင်မြင်ခဲ့သောအတန်းနှင့်တကားမိဒီပါဒယန၌အထူးအထွန်ဝါဒနာပါရှိခဲ့သည့်အကြောင်းကိုတေချာစွာဖော်ပြရမည်နိလက်တွေ့အလုံးတင်ချောက်ထားသောအလုတ်အကင်မျိုးနှင့်အလားတူအလုတ်အကင်မျိုးကိုလုတ်ကင်ခဲ့ဖို့လျင်ယခင်ကလုတ်ကင်ခဲ့ဖို့သည့်အလုတ်ရှင်၏အမည်နေရတို့ကိုဖော်ပြရမည်ယခုချောက်ထားသောအလုံးနှင့်ပတ်သက်၍တင်အထူးလေးချင်းစီဘူးထားသောဘဟုတုတမျိုးရှိခဲ့လျင်လည်းထင်ရှားစွာဖော်ပြရမည်၃ထောက်ခံချက်လက်မှတ်များအလုတ်တိုက်ခြင်းတို့သည်အသိခံထားရမည်အလုတ်သမား၏အသိအဖြစ်အပျက်ကိုသိလိုမည်ဖြစ်သောကြောင့်အောက်ပါစာများကိုမိတ္တူကူး၍ပူးတွဲပေးပို့ရမည်ကကြီအလုတ်ရှင်ဟောင်းထံမှစာခခွေဆရာဓမ္မထံမှစာကားငယ်ထင်ချာတော်ပုဂ္ဂိုလ်ကြီးများထံမှစာ၄တင်ဤတပ်ပုံနောက်ဆုံးရိုက်ထားသည့်တင်ဤတပ်ပုံတပုံကိုလည်းပူတွဲပေးပို့ရမည်၅တမျိုးသီးသောအလုတ်ကိုဖော်ထုတ်၆ထားရှင်
มีดีอโลกไก่မျိုးหูอยู่พอมาปะเปตื่นต่ออย่าอโลမျိုးตะคู่คู่หูดอช่องทานีမျိုးโกช่องจียามีอโลตะคู่คู่หูอยู่ช่องทาแค่ลิ่นตื่นได้อทูลีลาทาดอปัญญาบหุตุตะမျိုးตะคู่ญาไม่ชีหูวินคันยาย่องเนไปเลยมี 6อทูอเยชิงโกพอปะရှင်ตื่นช่องทาดอยาทูอตวยตื่นดี အပေကြောင့်အထူးတဖြင့်တင်းလျော်တီဟူသောအကြောင်းကိုအကျိုးအကြောင်းနှင့်တကွာဖော်ပြခြင်းဤအချက်သည်အလွန်တရာအရေးကြီး၏အလုံးရှင်သည်ဤအချက်ကိုအထူးထောက်ထား၍စဉ်းစားလိမ့်မည်ခုနှစ်အစံတဘောနှင့်ခန့်ထားဖို့ရှောက်ထားခြင်းတနင်္ဂနွေတစ်ပတ်ဖြစ်စေတလဖြစ်စေ အလုံးရှင်လိုတလောက်ဖြစ်စေအစံတဘောနှင့်လက်ခမရှိလုပ်ပေးရန်တာဝန်ခံ၍ရှောက်ထားခြင်းဤသို့ရှောက်ထားတော်သူသည်ကိုယ်အစွမ်းကိုကိုယုံကြည်စိတ်ချမှတ်သာလျှင်ရှောက်ထားဝင့်တော်ကြောင့်အလုံးရှင်တို့ဂျေနတ်တက်လေသည်အလုံးရှင်တို့သည်များသောအားဖြင့်အစံခန့်တော်နေ့ရက်များအတွက်ပါလက်ခပေးတတ်ကြသည်ဖြစ်ရာအလကားစေခိုင်းလိုသောအလုံးရှင်မျိုးမှာကပ်စည်းနေများဖြစ်ကြ၍ จาชีซวาอมุทันยันมจันยวยไทเป6อลุษิญอีอลุตบอโกนาเลทาชินตินชอกทามีอลุตัยอีอลุตบอโกก้องซวานาเลอองสงซันบีมามิมิตีชียะตะมะตออะจองอะยาโตโกแท่ตวินพอปะยามีอีโตพอปะชินอาพินตินดีไซกุญญันชีย တင်လုံးမီအလောက်အကင်တွင်တကယ်စိတ်ပါဝင်စားခြင်းရှိကြောင်းထင်ရှားစေတဲ့ဖြင့်အလောက်ရှင်ဤအကြိုင်နှင့်တွေ့သက်ပေသည်ဥပဒေကိုနားလည်ဆုံးတော်ရှိနေသည်အမှုကိုနိုင်စေတတ်သည်မဟုတ်မိမိဤအမှုကိုအကောင်းဆုံးဖြစ်အောင်ပြင်ဆင်တတ်တော်ရှိနေသည်တာလျှင်အမှုကိုနိုင်စေတတ်ကြောင်းတတိပြုပါလေ၆လွာကိုအကောင်းဆုံးဖြစ်အောင်ပြင်ဆင်ထားခြင်းနှင့် အမှုကိုပြင်ဆင်ခြင်းတို့သည်သဘောတူပင်ဖြစ်လေရာ၆လွာကိုအလုံးရှင်ဤမျက်စိကြအောင်ပြင်ဆင်ထားခြင်းသည်အလုံးရမှုအတွက်တဝဲကျော်အောင်မြင်ပြီးပြီဟုမှတ်ယူလေတင်ဤအထုပ်ပတိကိုဖော်ပြရသည့်၆လွာကိုရှေလွန်းတီဟုမစိုးရင်လေနှင့်တင်သည်ရှောက်ထားသောအလုံးကိုရလိုတကယ်သို့အလုံးရှင်သည်လေ လူကောင်းတယောက်ရလိုသောဆန္ဒရှိ၏ထို့ကြောင့်အလုံးရှင်သည်၆ထားသူတယောက်အကြောင်းကိုစုံလင်အောင်တည်လိုသောစိတ်ရှိလေသည်၆လွာကိုတတ်နိုင်သမျှတတရရရှိအောင်ပြုပြင်ထားခြင်းသည်တင်၍အပင်ပန်းခံရမည်ကိုမကြောက်တတ်သောစိတ်မျိုးရှိကြောင်းထင်ရှားစေနိုင်ကြောင်းတတိပြုပါလေ အထက်ဖော်ပြပါအကြောင်းအရာများစုံလင်စွာဖော်ပြပါရှိသောရှောက်လွာကိုတတ်နိုင်သမျှအကောင်းဆုံးသောစက်ကူပေါ်တွင်တည့်ရက်စွာလက်နှိပ်ဆက်ဖြင့်ရိုက်ကူး၍စာအုပ်ဖုံးတော်ကျက်စက်ကူအထူစားမျိုးဖြင့်စာအုပ်တပွဲတည်တတ်စွာရှုံးလုပ်ထားရမည်မျက်နှာဖုံးပေါ်တွင်အောက်ပါနမူနာအတိုင်းလက်ရည်လာရည်တတ်သောပချီစရာဖြစ်စေ ပုံနှိပ်စလုံးဖြစ်စေတည့်ရက်စွာပုံနှိပ်ထားရမည်ဟန္တာဝတီကုမ္ပဏီမှငွေစရင်ကန်ရှောက်ထားသူမောင်ငွေခိုင်ဤအရေရှင်းများကိုဖော်ပြပါရှိသောရှောက်လွာတင်ဤတပ်ပုံကိုရှောက်လွာတနေရာတွင်ကော်နှင့်ကတ်ထားရမည်ဤအညွန့်အတိုင်းတိတိကျကျလိုက်နာ၍စိတ်ကူးရှိသလောက်သို့၍ကောင်းမွန်တည့်ရက်အောင်တတ်နိုင်လင်ပြုပင်လေလော အောက်ပါအချက်များကိုလည်းတတိပြုပါလေတင်းလူတို့မိသည်မိမိဝါဒနာပါတော်အလုံမျိုးကိုယ်တာလျင်စိတ်ပါလက်ပါလောက်ကင်တတ်တော်ကြောင့်မိတို့အလုံမျိုး၌ဝါဒနာပါသည်ဟုအတိအရှာဆုံးဖြတ်ပါလေဝါဒနာပါတော်အလုံမျိုးမရှိသေးလျင်ဖန်ဆင်းอยู่ရမည်နှင့်တင်လုံလိုသောအလုံတိုက်ဤဝါဒကို၎င်းလောက်သားများကို၎င်း တိုးတက်ရေးနီလမ်းများကို၎င်းစုံစမ်းဆင်ခြင်ရမည်။၃တင်လုံလိုသောအလုံတိုက်ဤဝါဒကို၎င်းလောက်သားများကို၎င်းတိုးတက်ရေးနီလမ်းများကို၎င်းစုံစမ်းဆင်ခြင်ရမည်။
လေတင်၌မိတိအယေရှင်မျိုးရှိသည်ဟုကိုကိုကိုစစ်ဆေး၍ထိုအယေရှင်ကိုအလုတ်တိုင်း၌အပေကဲ့သို့အသုံးချနိုင်မည်ဟုဝေဖန်ပြီးလျှင်အလုတ်တိုင်း၏တိုးတက်ရာတိုးတက်ကြောင်းနီလန်းများကိုစိတ်ကူး၍ပေကဲ့သို့အသုံးချရန်အကြံပေးနိုင်ပါမည်နည်းဟုစင်ချင်ရမည်ငါတင်လို့လို့တော့ကုမ္ပဏီ၌လင်းလက်တော့အလုတ်ရှိသည့်ဖြစ်စေမရှိသည့်ဖြစ်စေဂယုမဆိုင်ပဲတင်စွမ်းဆောင်နိုင်တော့အချက်ကိုမက်လောက်အောင်ဖော်ပြ၍ခန့်ထားအောင်စူးစမ်းရမည်6မိမိဖော်ပြလို့တော့အချက်များကိုစာကောင်းကောင်းစီစဉ်ရေးသားတတ်သူတယောက်အားစီကုံရေးသားစေရမည်9ကုမ္ပဏီတိုက်ကြီးတို့မိဒီမှာတိုးတက်ရာတိုးတက်ကြောင်းနီလန်းများအကြံပေးနိုင်သူများကိုအခါခတ်တွင်လိုလားမည်ဖြစ်သောကြောင်းလိလတ်သည်ဖြစ်စေမလိလတ်သည်ဖြစ်စေစိတ်ကူတည်ရှိသူများကိုစဉ်စားတိုက်ကြလေသည်တင်းကိုခန့်ထားရလျင်အကျိုးရှိလိမ့်မည်ဟုသဘောကျလောက်အောင်ဖော်ပြနိုင်လျင်စံတက်ခန့်ထားရမည်ဖြစ်၏အထက်ပါနီအတိုင်း၆လွာမျိုးပြင်ဆင်ရမှာအချိန်အတန်ကြာမီဖြစ်တော်လေတင်းဒီတာမန်အလုတ်သမားတယောက်မဟုတ်ကြောင်းဒုက္ခခံရသလောက်အကျိုးများရမည်ဟုသဘောပိုက်ရမည်အလုတ်တိုက်ခြင်းဤဒါမတပါအခြားသောအလုတ်သမားများသည်နောက်ဆုံးထိမှအစာပြူကြရမည်ဖြစ်လျာတင်းဤ၆လွာနီယာကြံပါမူတစ်ထစ်နှစ်ထစ်ကြော်၍ခန့်ထားခြင်းခံရတတ်သောကြောင့်၆လွာပေါ်၌ဂယုဆက်ရသောဒုက္ခကိုအရှင်းဤမမတ်သိင့်ရှိအထူးအလေးဂယုပြုတတ်သောအချက်တစ်ခုမှာအလုရှင်နှင့်အလုသမားတို့သည်မိမိတို့အမှုထမ်းရမည်တိုင်းသူပိသားတို့၏ကျေနပ်မှုကိုဂယုမဆိုင်ပဲမိမိတို့အရှင်ရှင်သူထဲငါမြများရမှုအတွက်သာလွန်ဆွေး၍နေတတ်သောခေမျိုးကုံလွန်ခဲ့ပြီဖြစ်ကြောင်းတတိပြုရရှိမည်အလုတ္တမများကလခတို့မရသောကြောင့်တပိမောက်ပြီးအလုတ်မစင်ပဲနေလျှင်အများပြည်သူတို့ပါနစ်နာတတ်သည်ဖြင့်ပြည်သူတို့ဤမကျေနပ်ခြင်းခံရတတ်ကြောင်းတတိပြုပါလေစင်စစ်မှာတိုင်းလူပြည်သားတို့သည်အလုတ်ရှင်အစစ်ဖြစ်၍အလုတ်တိုက်ရှင်ရောအလုတ်သမားပါလုတ်သားများဖြစ်ကြ၏တိုင်းလူပြည်သားကျေနပ်မှငွေရှင်ရောလုတ်သားပါကြီးပွားနိုင်ကြပေမည်ခရီးသည်များကိုငောက်ငန်ချင်းချောက်တတ်သောမိရထားအလုတ်သမားများခရီးသွားများကိုမောင်းရွေးချတတ်သောပတ်စကာစပယ်ယာများအသွဲကုမ္ပဏီပိုင်ရှင်များကနေရာချပေးကြတော့မည်မဟုတ်ရှိတခေကဈေးများဒီကိုဈေးစစ်တော်ဈေးဝယ်များအားတာမျိုးသုံးဖူးရက်လာမြင်ဖူးရက်လာစတဲ့ဖြင့်ဟောက်မီတိုက်ကြလေရာထိုဈေးတယ်များမှာဈေးရောင်းဖူးရက်လာဟူ၍သာမီးဖွယ်ရာရှိ၍ဆိုင်ပြုတ်သောအဖြစ်သို့ရောက်ကြရပေမည်ဈေးဝယ်သောမည်သည်မိမိအားငွေပေးရန်လာသူများဖြစ်သည်ဟုနားမလည်ပဲရန်ဖြစ်လွတ်ရှင်သောဈေးတယ်များအဖို့ဆိုင်နီယာမရှိတော့ပေဤခေတ်မှာတဖန်နှင့်တဖန်တူးထဲငါစိတ်ကျဉ်နှံ့အောင်ယဉ်ကျေးဖွယ်ရာပြုမှုပြောဆိုတတ်တည်တာလင်အလုတ်အကိုင်းကြာချင်းမြဲနိုင်ဖို့ရှိ၏စည်ရေးများလက်ဖဲ့ရည်တောက်ထွက်ချိန်တွင်ဆိုင်ပိတ်ထားတတ်တော်တိုက်ဆိုင်တို့သည်တတက်လုံးပိတ်ထားရဖို့ရှိပေလိမ့်မည်လူတိုင်းသည်ကုံတယ်ရှိဖြစ်ခြင်းကုံစီအရာအဝယ်ဖောက်ကားခြင်းပြုလုပ်သူတို့တာလျင်ကုံတဲ့မဟုတ်မိမိတို့၏အယေရှင်ကိုရောင်းချစားရသောလာခစာအလုတ္တမများသည်လည်းကုံတဲ့များဖြစ်ကြ၏ကုံစီကိုဖြစ်စေအယေရှင်ကိုဖြစ်စေအယောင်ကောင်းသူတာလျင်စွန့်နိုင်၏ထို့ကြောင့်မိသည့်အရာမျိုးရောင်းချရန်ရှိသည့်ဖြစ်စေပေါ်ပြခဲ့ပြီးသောဤစနစ်များကိုစင်ရှင်သုံးသပ်ပါလေအလုတ်သမားများ၌အရေးကြီးသောအချက်တစ်ခုမှာတူလာခနှင့်တန်လောက်ယုံများတိုင်းရွေးလုံတတ်သောလောက်သားမျိုးသည်မကြီးပွားတတ်ရှိစင်စစ်တော်ကအလုတ်ကိုတတ်နိုင်သည်များအကောင်ဆုံးစိတ်ထားကောင်းကောင်းနှင့်အများဆုံးအလုတ်လုပ်ပေးရန်အသင်ရှိသင်၏ထို့သို့သောအကျင့်မျိုးရှိတတ်သောအလုတ်သမားသည်
တနေ့တွင်အလောရှင်ဤအတိအမှန်ပြုရှင်ခံရမည်ဖြစ်၍ဧကံမောရှာရှေ့တန်းတို့ရောက်ရရှိမည်အကောင်းဆုံးအလောလောရှင်ဆိုဒီမှာမင်းမင်းနှင့်ပတ်သက်သောအလောဟုဓမြကိုအသေးအဖွဲမကြံစေစေဆက်ဆက်တတတရရဆောင်ရွက်လောက်ကန်ရှင်ကိုဆိုလိုသည်အများဆုံးအလောလောရှင်ဆိုဒီမှာတိုး၍ကျင်လည်လေလေအလောသွင်ကျလေလေဖြစ်စေခြင်းကိုရေမှန်းလဲအခါခတ်သိမ့်တတ်နိုင်သည်များအလောလောပေးတတ်သောအကျင့်ပါစေခြင်းကိုဆိုလိုသည်ဤနေရာ၌အကျင့်ပါစေခြင်းဟုသောစကားဤလေးနှင့်ပုံကိုတတိပြုပါလေစိတ်ထားကောင်းကောင်းဆိုဒီမှာလောဘောကံဖက်များနှင့်တွဲဖက်လောကံရာတွင်ချောမောညီညွတ်စွာဖြစ်စေခြင်းကိုဆိုလိုသည်ဤလူထိုလူတို့နှင့်မသိမြတ်သောအလौသမားတယောက်သည်မိမြပင်အလौကောင်းတော်လဲအရာမရောက်ပဲရှိတတ်လေသည်စီမံခန့်ခွဲရသောအလौမျိုး၌လောကံရသူတို့သည်ထိုအရေးရှင်မျိုးမရှိခဲ့လေမတိုးတဲ့နိုင်ရှေအလौသမားအမြောက်အများနှင့်ဆက်ဆံရသဖြင့်အလौသမားတို့အကြောင်းကိုကောင်းစွာနားလည်တော်ကာနေကြည်တထေးသည်အလौများ၌သူတစ်ပါးနှင့်ချောမောညီညွတ်စွာပေါင်းနှင်ဆက်ဆံတက်ရှင်တည်ဟုသောအရေးအချင်းများကိုမိများလောက်အလေးကယူပြုလေတနည်းဆိုသောပေများလောက်အလုတ်ကောင်း၍ပေများလောက်တွင်ကျဲအောင်အလုတ်လုတ်ပေသောအလုတ်သမားတယောက်ဖြစ်စေကမူ၎င်းနှင့်တွဲဖက်လုတ်ကန်ရသောအလုတ်သမားနှင့်ချောမောညီညွတ်စွာဆက်ဆံပေါင်းတင်ခြင်းမပြုနိုင်ခဲ့လင်သူအလौသမားကိုမိမိ၏အလौယုံ၌မထားတော့ပဲထုတ်ပြလေရှိလေသည်စင်စစ်တော်ကဤလူထိုလူမှဆ၍လူအများသူနှင့်မတင်တင်သောလူတယောက်သည်သူတစ်ပါးတို့အပေါ်၌အပြစ်ဖို့၍ပြောတတ်တော်လေအမှန်မှာထိုလူ၏အပြစ်များသာဖြစ်ကြောင်းတည်ပြုလေအချို့ကကမ္မကောင်အကြောင်းမလာသောကြောင့်လူတကာကမိမိအားမုန်းတီးကြသည်ဟုချာချာဖွေဖွေစင်ချေပေးတတ်သေး၏မယုံလေနင်းအတုလည်းမခိုးလေနင်းတတိပြုလေသူတစ်ပါးတို့နှင့်ဖက်ဆက်လောက်ကံရသောအလုံးမျိုးဟုသည်များ၌နှစ်သက်ဖွယ်ကောင်းသောဥပတိယုတ်မျိုးနှင့်အမှုအရာရှိခြင်းသည်အလွန်တရာအရေးကြီးလိုက်၏နှစ်သက်ဖွယ်သောအမှုအရာရှိ၍သူတစ်ပါးတို့နှင့်ချောမောညီညွတ်စွာဆက်ဆံတတ်သောလူတယောက်သည်အလောအကိုင်ညံ့ဖျင်းစေကမူလေဖြည့်စွတ်နိုင်သောတတိရှိဤနှစ်သက်ဖွယ်သောအမှုရာမျိုးမရှိခဲ့လျင်၎င်းအတွေ့အစားသွင်း၍ဖာထေးနိုင်သောအရာမရှိရှေသူတစ်ပါးထံအမှုထမ်းရှင်းအားဖြင့်ဝန်းစာရှာမိကြသောသူတို့သည်ကုံစီဝတ္ထုပစ္စည်းများကိုစွန့်အောင်ရောင်းချရသောကုံတွေများကဲ့သို့ပင်မိမိတို့၏အရေးအရှင်းကိုပန်းပြကောင်းဖို့လို၏ညစွာတော့လာခစာအမှုထမ်းများသည်ကုံစီဝတ္ထုပစ္စည်းရောင်းချရတော့ကုံစီများကဲ့သို့ပန်းပြရမလိုဟုမှတ်ထင်တိုင်းကြသည်ဖြစ်သောကြောင့်ဤအချက်ကိုလေးနက်အောင်အထက်ထပ်ဖော်ပြခြင်းဖြစ်လေသည်ဆုံးရှုံးရခြင်းအကြောင်းဤအချက်ကြီးများတင်း၌ဘယ်နှခုရှိနည်းလောကကြီးတစ်ခုလုံးကိုစမ်းစစ်လိုက်သည့်အခါမိုင်းရွယ်သည့်အတိုင်းထားမြအောင်မြင်သူများသည်အလွန်နည်း၍ဆုံးရှုံးကြရသူများသာများလာကြောင်းတွေ့ရပေလိမ့်မည်ဤအကြောင်းကိုမှတ်တမ်းတင်၍စုံစမ်းစစ်ဆေးခဲ့ဖို့သည့်ပညာရှိကြီးတဦးကလူတရာလင်96ယောက်သောသူတို့သည်ရည်မှန်တိုင်းမပေါက်ရောက်ပဲဆုံးရှုံးကြရသည်ဟုတွေ့ဆိုထား၏ကျွန်ုပ်တို့အထင်မှာလူတရာလင်တယောက်များလောက်သာရေမှန်းသည့်အတိုင်းပေါက်ရောက်သည်ဟုထင်မြင်မိ၏ထိုကဲ့သို့ဖိယရှင်မှာပညာတင်ကြားရေးဤစနစ်၏ချို့ယွင်းချက်သည်အကြောင်းတရက်ဖြစ်၍မိဘများကကောင်းသောနမူနာမပြနိုင်ခြင်းသည်အကြောင်းတရက်ဖြစ်၏ဤစာအုပ်ဤရည်ရွယ်ချက်မှာအဆိုပါချို့ယွင်းချက်တို့ကိုပြင်ဆင်ပေးရန်ဖြစ်ပေသည်ရေမှန်းသည့်အတိုင်းထားမြောက်အောင်မြင်ခြင်းအကြောင်းကြီး30ရှိလေရာဤအခန်းတွင်ဆုံးရှုံးစေတတ်သောအကြောင်း30တို့ကိုဖော်ပြရပေအောင်အံ၎င်းတို့ကိုတေချာစွာဖတ်ရှု၍တ
တင်နိုင်အောင်မြင်ခြင်းလမ်းတွင်စူးညောင်းခလုတ်တပွဲဖြစ်သောအချက်ကြီးပဲနှစ်ချက်ရှိသည်ကိုမျက်စိဖွင့်၍စစ်ဆေးလေလော။တင်မူလအခြေခံညံ့ဖြင့်ချင်းပဋိဒန္တိကလေးကစဉ်းစားညံ့အောင်နောက်အလွန်ညံ့ပြင်းလာခဲ့သူအဖို့မှာပြုတ်ပြင်ဖို့မတတ်နိုင်သေးသလောက်ဖြစ်လေတော့ဤသို့တော့ကိုယ်တိုင်ညံ့သုံးခဲ့လျင်အထက်တွင်ဖော်ပြပြီးခဲ့သောပိုတဆူဆူ၍ဤအကူအညီဖြင့်အတော်အတန်စွမ်းဆောင်ဖို့ရှိ၏သို့တော့ရှုံ့ယွင်းချက်ကြီး30တို့အနက်တွင်ပြုတ်ပြင်ဖို့ခဲရင်သောအချက်မှာဤအချက်များသာရှိချေ၏နေအသေးအရှာမိုင်းရွယ်ထားတော့အချက်တစ်စုံတစ်ခုမရှိရှင်တသက်သာတွင်မိတိအချက်ကိုပြည့်စုံစေရမည်ဟု၍တည်တည်ကြကြမိုင်းချိန်ထားတော့ရည်ရွယ်ချက်ပန်းသုံးတိုင်တစ်ခုမရှိတော့သူတို့အဖို့မှာမျော်လင့်ဖွယ်ရာမရှိရှင်လူတရားလင်98ရောက်တော့သူတို့သည်ထိုကဲ့သို့သောရည်မှန်းချက်တစ်ခုတည်တည်ကြကြမရှိကြသည်ကိုတွေ့ရပေသည်ထို့ကြောင့်လည်းဆုံးရှုံးကြရခြင်းဖြစ်တန်ရာရှိသည်3ကြီးပွားလိုတော့စိတ်ဆန္ဒမရှိရှင်လောက၌ကြီးပွားလိုတော့စိတ်ဆန္ဒမရှိသူကြီးပွားမှုအတွေ့လုံးလမဆိုင်ထုတ်လို့တော့သူတို့မှာမျော်လင့်ဖွယ်ရာမရှိတဲ့ဖြင့်ကျွန်ုပ်တို့အကြံဉာဏ်ပေးရမတတ်နိုင်ပေထိုသူမှာကံကိုယ်တာမျော်လင့်နေကြပေသော4ပညာမလုံလောက်ရှင်ဤရှုံယွန်းချက်မှာအလွယ်တကူလွန်မြောက်နိုင်သောရှုံယွန်းချက်ကြီးဖြစ်၏။ကျောင်းမှတင်ကြားခဲ့ရသောပညာနည်းပါးသည်ဖြင့်ကိုထူးကိုချွင်ကိုပါတာပညာတင်ကြားရသူတို့သည်ကြီးပွားရှင်တို့ရောက်ကြသည်ကိုမကြာခဏကြုံတွေ့ကြရပေသည်။ကောလိပ်ကျောင်းမှတင်ကြားရသောပညာတည်တာလျင်ပညာမဟုတ်ရှေစင်စစ်မှမိမိလိုသောအရာကိုသူတစ်ပါးတို့၏အခွင့်အရေးများကိုမကျူးကျော်စေရဘဲရအောင်စွမ်းဆောင်နိုင်တော်သူသည်ပညာရှိတယောက်ဖြစ်၏ပညာသက်ယုံများနှင့်ငွေရနိုင်သည်မဟုတ်တတ်သောပညာကိုငွေရအောင်အသုံးပြုတတ်မှသာလျှင်ငွေရနိုင်ပေ၏ငါစည်းကမ်းကိုမယိုသေးရှင်မိမိကိုမိမိနိုင်နှင်းအောင်ထိန်ထိန်အုပ်ချုပ်နိုင်ခြင်းသည်စည်းကမ်းယိုတည်ခြင်းကိုဖြစ်စေနိုင်၏ဖြစ်ပေါ်လျက်ရှိသောအရှင်ဤကိုမနိုင်နှင်မအုပ်ချုပ်နိုင်မီမိမိကိုယ်ကိုရှေးဥစွာနိုင်နှင်အုပ်ချုပ်ဖို့လို၏ကိုယ်ကိုယ်ကိုနိုင်နှင်အောင်အုပ်ချုပ်နိုင်မှုသည်အခက်ခဲဆုံးသောအလုတ်ကြီးတရက်ဖြစ်၏မှန်ရှေး၌ရက်လိုက်သောအခါမြင်ရသောသူသည်တင်ဤအကြီးဆုံးသောရန်သူလည်းဖြစ်၏အကြီးဆုံးသောမိတ်ဆွေလည်းဖြစ်ချေ၏6မကြမ်းမာရှင်ကောင်းစွာမကြမ်းမာသူတယောက်သည်လောက၌ထိတ်တန့်တို့ရအောင်မထွန်းကားနိုင်ရှေများစွာသောမကြမ်းမာမှုတို့မှာကိုယ်ကိုယ်ကိုမနိုင်နှင်းမှုကြောင့်ဖြစ်ရလေ၏၎င်းတို့မှာကကြီးအစာကျူးခြင်းခါခွေမဖွယ်ရသောစိတ်အကြံရှိခြင်းကငယ်ကာမဂုဏ်လွန်ကျူးခြင်းကကြီးအိရိယာပုံမမြတ်ရှင်ငါတန့်ရှင်စင်ကြယ်တော်လေးကိုမချူရှားရရှင်ခொနည်းငယ်ရွယ်စဉ်ကအပေါင်းသင်းမတော်ရှင်တန်ငါနာနီးတန်ငါမုတ်ဆိုးနာနီးမုတ်ဆိုးဟုသောစကားသည်အလွန်မှန်ကန်တတ်ပေရာငယ်ရွယ်နုနယ်စဉ်အခါကမူကတာ၍ပင်မှန်ကန်တတ်ပေသေး၏ပြုတ်ပြင်ရန်လဲအလွန်အလွန်ခဲရင်လိုက်၏ရှင်ဝတ္တရားကိုအချိန်လွဲရှင်ဤဒီကများစွာသောဆုံးရှုံးသူတို့ဤရှုံယွင်းချက်ကြီးပေသည်ဆောင်ရွက်ရန်အလုတ်ကိုဤအချိန်ထိုအချိန်စတည်ဖြင့်အချိန်ဆွဲ၍မနေဘဲချက်ချင်းလက်ငင်စတင်ဆောင်ရွက်သင့်ပေ၏ကိုဇွဲကောင်းရှင်များစွာသောသူတို့သည်ထွက်ချေကောင်းတော်လေပန်းသုံးတိုင်တို့မရောက်မီရှေကုံသွားတတ်၏အာယောဖွယာတစုံတစ်ခုနှင့်တူရတည်နှင့်တပြိုင်နက်စိတ်ပြတ်အာယောသွားတတ်၏ဇွဲညံခဲ့လျင်မိသည့်အရာမှအစားထိုး၍မရနိုင်ချေဇွဲကောင်းသူတို့အဖို့၌ထာဝရဆုံးချုံခြင်းဟုသည်အသိပ္ပယ်မရှိရှေ
ဆုံးရှုံးခဲ့လင်ယာယီဆုံးရှုံးခြင်းများသာဖြစ်ရလေတော့ဤသစေမဖွဲရတော့ကိုအမှုရာရှိရှင်နေတဲ့ဖွဲရတော့ကိုအမှုရာရှိရှင်ဟူသည်သူတပါးတို့ကိုစွဲငင်တတ်တော့တတတိရှိပေရာမဖွဲရတော့ကိုအမှုရာရှိခြင်းသည်သူတပါးတို့ကိုတွန်းဖယ်တတ်တော့တတတိရှိပေ၏ဆွေငင်တတ်တော့တတတိရှိတော်သူသည်သူတပါးတို့အကူညီကိုရရှိသဖြင့်တကိုးဤအာကြီးမားပေရာထိုအရှင်းအရာသည်ကြီးပွားအောင်မည်၏အတွက်အထောက်အပံ့ကြီးဖြစ်၏စတိလိန်ကြောင့်ဖြစ်သောဤအာကိုမထိန်သိမ်းမအုပ်ချုပ်နိုင်ရှင်လိန်သည်ဟူသောစိတ်တည်းတတဝါတို့ကိုလှုပ်ရှားထားကြွစေနိုင်သောတကိုးတတိရှိပေရာ၎င်းအင်အားသည်တတဝါတို့၌အကြီးဆုံးသောအင်အားဖြစ်၏၎င်းအင်အားကိုဖြုံတီးမပစ်ပဲထိန်ထိန်အုပ်ချုပ်ထားပါလျှင်အခြားကြီးကျယ်သောလုပ်ငန်းများအသွဲအသုံးချနိုင်ပေ၏စနစ်အဖိုးမပေးပဲအရှင်ဤအလကားရလို့ရှင်လောင်းကစားသောနီးမျိုးဖြင့်ငွေချာရှင်းသည်များစွာသောသူတို့ကိုပြက်စီရှင်းတိုင်စေ၏ဖဲရိုက်ရှင်မြင်းလောင်းရှင်းတို့သာလောင်းကစားရှင်းမဟုတ်ကူတန်ရောင်းဝယ်မှုတို့တွင်လည်းမျက်စိကိုမွေ၍လှုပ်ရသဖြင့်လောင်းကစားရှင်းနှင့်သူတို့အလုံးမျိုးရှိတည်း၏ဤနီးမျိုးဖြင့်စည်းပွားချာရှင်းသည်လည်းပြက်စီရှင်းတို့တိုင်ရောက်တတ်၏သို့သောတွက်ဆက်ပြီးနောက်လမ်းမြင်သဖြင့်သူတပားမလုံးဝင့်တော့အလုံးမျိုးကိုစွန့်စားလောက်ကန်ရှင်နှင့်လောင်းကစားရှင်တို့သည်များစွာရှားနာ၏စွန့်စားလောက်ကန်ရှင်မိသည်စိတ်ကူးကောင်းလျင်အခါခတ်သိမ်းနိုင်တတ်၏လောင်းကစားရှင်မူကားသူတလဲငါတလဲဖြစ်တတ်၍အခါခတ်သိမ်းမနိုင်နိုင်ရှေ73ဆုံးဖြတ်နိုင်သောတတိမရှိရှင်ကြည်ပွားထွန်ကားသောလူတို့သည်လင်းမြန်စွာဆုံးဖြတ်နိုင်သောတတိရှိ၍မိမိတို့၏အဆုံးအဖြတ်ကိုအလွန်ပြောင်းလဲခဲ၏ဆုံးရှုံးသောလူတို့မူကားယုတ်တရက်မဆုံးဖြတ်နိုင်ပဲဆုံးဖြတ်ပြီးသည့်နောက်၌လည်းအလွယ်တကူမကြာခဏပြောင်းလဲတတ်၏မဆုံးဖြတ်နိုင်ခြင်းနှင့်အချိန်ရွှေ့ဆိုင်ခြင်းတို့သည်အမွာမွေးညီအကိုဖြစ်ကြ၏တခုရှိလျင်တခုရှိတတ်၏ကြည်ပွားထွန်းကားလိုသောသူတို့သည်ထိုအမွာညီနောင်တို့ကိုလက်မခံဘဲမောင်းထိုးရမည်ဆက်လီယွန်ကြောက်ခြင်း6မျိုးအနက်တစ်မျိုးမျိုးကညစ်ရှင်ယွန်ကြောက်ခြင်း6မျိုးတို့အကြောင်းကိုနောက်အခန်းတခန်းတွင်အကျေတဝင်းဖော်ပြထား၏ကြည်ပွားလိုသောသူသည်၎င်းတို့ကိုစစ်စင်မောင်းနှင်ထိုးရရှည်မည်ဆက်ငါမာယွန်းစွာအိမ်ထောင်ဖတ်မိရှင်ဤရွှေယွန်းချက်ဒီကများစွာသောစုံတွဲတို့၌တွေးတတ်သောရွှေယွန်းချက်ဖြစ်၏အိမ်ထောင်ဖတ်ပြုလို့ရှင်သည်ယောက်ျားနှင့်မိန်းမတို့အလွန်ရင်းနှီးသောအဖြစ်သို့ရောက်ပေသည်ဖြစ်ရာတဦးနှင့်တဦးညီညွတ်တင်းမြတ်ခဲ့လျင်ကြီးစွာသောဒုက္ခကိုရစေနိုင်၍မတင်းမြတ်မညီညွတ်လျင်ကြီးစွာသောဒုက္ခကိုဖြစ်စေနိုင်၏ရွေးချယ်ခြင်းမာယွန်းသဖြင့်မတင်မြတ်သူနှစ်ယောက်တို့ဆုံးဖက်မိသည့်အခါအလွန်ဒုက္ခရောက်တော့ဆုံးချုံခြင်းမျိုးကိုဖြစ်စေတတ်၏ထိုလင်မယားအဖို့၌ကြီးပွားလိုတော့စိတ်ဆန္ဒမျိုးပင်ကွယ်ပြောင်းတတ်လေတော့၏ဆေချောအစိုးရင်ကြီးရှင်ဤနေထိုနေစတည်ဖြင့်တွေးသောစိုးရင်နေသည့်အတွေ့အကြုံအချိန်နောင်သွားတော်သူသည်သူတစ်ပါးတို့၏ရွေးကြကိုတာရာတတ်ပေကြောင်နောက်ရှင်းနှင်းတလဲတာကြံတတ်တော်ဤအစိုးရင်ကြည်လွန်ရှင်သည်အယံပြုလို့ရှင်နှင်းအတူဆုံချုံနစ်နာစေတတ်ဤနှမျိုးလုံးသည်အလေအလတ်မဟုတ်သောကြောင်ချောင်းချီထိုက်ဤစွန့်စားတန်တလောင်မစွန့်စားဝင့်တော်သူသည်ထိတ်တန်းတို့ရောက်အောင်မကြီးပွားနိုင်ရှေဆက်ခွန်အလို့အကိုင်၌တွဲဖက်မှာရှင်ဤအချက်သည်လည်းများစွာသောသူတို့ကိုဆုံးရှုံးစေသောအချက်တရက်ဖြစ်၏အလောအကံရှာဖွေရာတွင်စိတ်ကူးညံ့ဤအမျိုးအမြင်ရှိ၍အတုခိုနီးယူလောက်သောပုဂ္ဂိုလ်တယောက်ဤလက်အောက်တွင်လောက်ကင်ခွင့်ရအောင်ရွေးချယ်သင်၏
တတဝါတို့မိဒီအတူတွဲဖဲလောက်ကန်ရတော့သူတို့ကိုအာချာတက်မြဲဖြစ်တော့ကြောင်းတကယ်တော်တော်လူများနှင့်ရှင်ပြန်အာချာရရှင်ဒီမိမိကိုယ်ကိုလူတော်တယောက်အဖြစ်သို့ရောက်စေနိုင်၏ဆရှိအယူသီးရှင်အယူသီးရှင်ဒီကြောက်ချင်းသမျိုးပင်ဖြစ်၍ဉာဏ်ပညာနည်းရှင်ဤအထိုင်းအမတ်လည်းဖြစ်၏ကြည်ပွားသောလူတို့သည်ပွင့်လင်းသောသဘောရှိ၍မိသည့်အရာကိုများမကြောက်တတ်ရှိ29အလောအကိုင်းအရွေးမာရှင်မိမိမနစ်သက်သောအလောမျိုး၌လောကိုင်းမိသူတယောက်သည်ထိတ်တန့်သို့ရောက်အောင်မကြည်ပွားနိုင်ရှိထို့ကြောင့်စိတ်ရောကိုယ်ပါတတဲမဲမဲလောကိုင်းနိုင်သောအလောအကိုင်းမျိုးကိုရွေးချယ်လောကိုင်းတင်၏20စူးဆိုင်အထုတ်လောက်ကင်ရှင်တခုတော့အလုံးနိုင်စူးဆိုင်ခြင်းမရှိပဲအစုံခောက်မိတော့လူတယောက်ဒီမိသည့်အလုံးတွင်များမကြီးပွားပဲရှိတတ်၏တခုဒီတော့ရေမှန်းချက်ထား၍ထိုတခုဒီတွင်စိတ်အားရှိသည်များအားစိုက်လောက်ကင်ရမည်21အယံသုံးပြုံးတတ်သောအလေးရှိခြင်းအယံသုံးပြုံးတတ်သောသူသည်မွေးမိကိုစိုးရင်ရတော့ပေးမှမလွတ်တော့ကြောင်းမကြီးပွားနိုင်ရှေဝင်ငွေဤရာခိုင်နှုန်းတချို့တဝက်ကိုစုဆောင်နေတတ်သောအကျင့်တစ်ခုရှိရမည်လက်ထဲတွင်လက်ကြံငွေရှိတော်သူသည်မွေးသွားမိကိုကြောက်ရွံ့နေရတော့ပေးမှလုံမြောက်သည့်ဖြင့်အလောအကင်ကိုလည်းရွေးချယ်နိုင်ခွင့်ရှိ၏လက်ကြံငွေမရှိတော်သူမူကားတွေ့ရအလောကိုလှုပ်ရတတ်၏22စိတ်အားထက်တန်ခြင်းမရှိရှင်စိတ်အားထက်တန်ခြင်းမရှိတော်သူသည်သူတပါးတို့ယုံကြည်အားထားခြင်းကိုမဖြစ်စေနိုင်ရှိစိတ်အားထက်တန်ခြင်းသည်ကိုယ်ဆက်ပြန့်နှံ့စေတတ်သောတတိရှိသည့်ဖြစ်၍အောင်မြင်ခြင်းအတွေ့အလွန်တရာအရေးကြီးပေ၏23မတူလင်စန့်ကျင်သောစိတ်ဖြစ်ပေါ်တတ်ရှင်များစွာသောသူတို့သည်ပါဒါရေး၌၎င်းလူမျိုးရေး၌၎င်းနိုင်ငံရေးဝါဒ၌၎င်းမိမိနှင့်ကွဲလွဲသောသူတို့ကိုသူရသည့်အခါစန့်ကျင်ပဲပฏิပခတ်တေပါမျိုးဖြစ်ပေါ်တတ်၏ထိုသူသည်မကြီးပွားတတ်ရှည်24လွန်ကျူးသောအလေးအကျဉ်ချစ်ခြင်းအစာကျူးခြင်းအတောက်ကျူးခြင်းကာမရာဂကြူးခြင်းတို့သည်ကြီးပွားရေးအတွက်ကြီးစွာသောအနောက်ဆက်ကြီးများဖြစ်ကြ၏25သူတပါးနှင့်ဖက်ဆက်လောက်ကံရန်မတတ်နိုင်ရှင်လူအချို့တို့သည်သူတပါးတို့နှင့်ဖက်ဆက်လောက်ကံရန်မတတ်နိုင်ရှင်အတွက်ကြောင့်ကြီးစွာသောအခွင့်အလမ်းများကိုလက်လွတ်ကြရ၏ဤလိုလူမျိုးတို့အားလူတော်တို့ကချောင်ကွင်းတတ်ကြ၏26ကိုယ်အစွမ်းကြောင့်မဟုတ်ပဲတကိုးတတိရရှိရှင်ကိုတိုင်ခြားကြံတော်ငွေမဟုတ်ပဲမိဘများထံမှအမွေအနှစ်ရရှိသောတတိတကြွယ်တို့ဤသားသမီးများကိုဆိုလိုသည်ကိုယ်အစွမ်းဖြင့်မဟုတ်ပဲအချောင်ဆက်ခံရရှိသောငွေကြီးတို့သည်အောင်မြင်ခြင်းအတွေ့အနောက်အရှက်ဖြစ်တတ်၏အချောင်ရသောငွေကြီးသည်မွေးခြင်းထက်ဆိုတည်း၏29မယိုးမဖြောင့်ရှင်ယိုသားဖြောင့်မတ်ရှင်အတွေ့အစားထိုးနိုင်သောအရာမရှိရှေမလွဲမရှောင်တာတဖြင့်တခါတည်းရန်မယိုးမဖြောင့်ပြုမိသူတို့အဖို့မူကမျောလင်းချက်ရှိသေး၏တို့ရာတွင်သမင်တကာမယိုးမဖြောင့်ပြုခြင်းတတ်သူတို့အဖို့မူကမျောလင်းဖွယ်မရှိရှေထိုသို့သောလူမျိုးသည်ခိတခဏငွေရတတ်တော်လေထိုငွေသည်တည်မြဲခြင်းမရှိပဲနာမည်နှင့်တကားလွတ်လပ်မှုပါဆုံးချုံတတ်လေသည်28ပလွားသောတဘောရှိခြင်းကိုယ့်အကြောင်းကိုအခါခတ်သိမ်းထုတ်ဖော်ပြောပြခြင်းအပြင်ပလွားသောတဘောရှိသူတို့မှသူတပါးတို့ဆက်လျှော့ယုံချခြင်းခံရတတ်၍မကြီးပွားတတ်ရှည်29စိတ်ကူးညံ့မထုတ်အမန်းအစာနှင့်အလုံးလုံးရှင်အပင်ပန်းခံ၍စင်စားစိတ်ကိုရှင်မပြုလိုသဖြင့်ယော်ယမ်းမန်းဆကစီမံတတ်သူတို့သည်မကြီးပွားတတ်ရှည်30အရင်အနီရှုံငဲ့ရှင်လုံလောက်သောအရင်အနီမရှိရှင်သည်အလောက်အကိုင်းအရှိတကြမရှိမီ
ချို့ချော်မာယွန်တိအခါအရှိပြတ်တတ်ဤ33ဤနေရာတွင်အထက်၌ဖော်ပြပြီးသောချို့ယွင်ချက်မျိုးတို့မှတပါအရှားသောချို့ယွင်ချက်မျိုးတင်၌တွေးချိခဲ့လျင်ထဲ့တွင်ဖော်ပြရမည်အလုတ်အကင်မျိုးမျိုးတို့၌ဆုံးချုံရတော့သူတို့ကိုစစ်ဆေးလိုက်သည့်အခါအထက်ပါချို့ယွင်ချက်တစ်ခုခုတော်၎င်းတခုထက်ပုံမူ၍တော်၎င်းတွေးရမည်ဖြစ်၏တင့်ကိုယ်ကိုယ်တင်စစ်တန်ထုတ်ရှင်းတဲ့တင့်အကြောင်းကိုကောင်းကောင်းသိသည့်ယင်းဤသောမိတ်ဆွေတယောက်ကိုစစ်ဆေးစီလင်သာ၍ကောင်းပေမည်မြားစွာသောသူတို့သည်မိမိတို့အဖြစ်ကိုမိမိတို့မမြင်တတ်ရှိတင်လည်းထိုတို့တော်လူမျိုးတယောက်ဖြစ်ကောင်းဖြစ်ပေလိမ့်မည်ကုံစီဝတ္ထုပစ္စည်းရောင်းချတော်ကုန်သည်သည်မိမိ၏ကုံစီအကြောင်းကိုကောင်းကောင်းသိနာလေရန်လိုတကယ်သို့မိမိ၏အရေးအရှင်းကိုရောင်းချလိုသောလူတစ်ယောက်သည်လည်းမိမိကိုယ်ကိုမိမိကောင်းကောင်းသိနာလေဖို့အရေးကြီး၏မိမိ၏အပြည့်အနာအစာများကိုမိမိသိရှိမှသာလျှင်ဖာထဲသည်ဖြစ်စေဖျောက်ဖျက်သည်ဖြစ်စေပြုပြင်နိုင်ပေလိမ့်မည်ထိုကဲကောင်းမွန်သောအချက်များရှိလျင်လည်း၎င်းတို့ကိုပန်းခင်း၍ပြနိုင်ပေလိမ့်မည်ထိုကြောင့်မိမိကိုယ်ကိုမထောက်မညာပဲမျက်စိကိုဖွင့်၍ရရဲဝန်းဝန်းစစ်စေတတ်ဖို့အရေးကြီးလာ၏အလောအကင်ခြာပွေကြလူများသည်မိမိတို့၏တန်ဖိုးကိုပိုင်ပိုင်နိုင်နိုင်တတအအပိုင်းဖြတ်နိုင်ဖို့အရေးကြီး၏လူတိုင်းသည်ငွေကိုများများကြီးလိုချင်ကြသည်သာဖြစ်၏သို့သောမိမိလိုသောငွေထက်ပို၍ထိုက်တန်သောအရေးချင်းမျိုးရှိမှတော်ရှင်မီများစွာသောသူတို့သည်မိမိတို့ထိုက်တန်သည့်ထက်ပို၍လိုချင်တတ်ကြ၏သူတစ်ပါး၌အသုံးဝင်သောအရေးချင်းမျိုးရှိ၍ထိုအရေးချင်းကိုသူတစ်ပါးတို့အသုံးချခြင်းအောင်ပြုတမ်းမှသာလျှင်တန်ဖိုးရနိုင်၏မိမိကိုယ်ကိုစစ်တမ်းထောက်ရန်အချက်ကြီး28ချက်ကုံတဲ့ကြီးများသည်မိမိတို့၏ကုံစီများကိုနှစ်စဉ်ရေသွက်မှတ်သားရန်လိုတကယ်သို့လာခစားအလုဒ္ဓမများသည်လည်းမိမိတို့အရေးအချင်းကိုနှစ်စဉ်စစ်တန်ထုတ်ရန်လို၏စစ်တန်ထုတ်သည့်အခါတစ်နှစ်ထက်တစ်နှစ်ချို့ယွင်ချက်များယော့သွား၍ကောင်းသောအချက်များတိုးပွားလာထိုက်၏လူတို့မိသည်ရှေးသို့တိုးသည့်ဖြစ်စေနောက်တော့ဆုပ်တည်ဖြစ်စေရက်တန့်နေတည်ဖြစ်စေရှိတတ်ပြေရာတင်မူကားရှေးသို့တိုးတူတဦးဖြစ်အောင်ကြိုးစားရမည်နေ့စဉ်စစ်တန်ထုတ်တည်အခါရှေးသို့တိုးလျင်မိမြတိုးတည်ဟုတည်နိုင်ပေလိမ့်မည်နေ့ကုန်တော့အခါ၌စစ်တန်ထုတ်၍တိုးတက်တော့အချက်များသူရတည်အခါ၌ရှေးနေ့စဉ်အဖို့တွင်မိတည်အချက်များထပ်မံတိုးတက်အောင်ကြိုးစားမည်ဟုပြဋ္ဌာန်းထားရမည်စစ်တန်ထုတ်တည်းအခါအောက်ပါအချက်များအတိုင်းစစ်ဆေး၍ယင်းဤသောမိတ်ဆွေတယောက်ဤအကူအညီကိုရယူခဲလျင်တာ၍ကောင်းပေလိမ့်မည်တင်းဤနည်းအဖို့ငာမန်းထားသောပန်းသုံးတိုင်တို့ရောက်ပါ၏လောနေ့စဉ်နေ့တိုင်းမိများလောက်ခရီးရောက်အောင်ကြိုးစားမည်ဟုတတ်မှတ်ထားရမည်နေ့ငါဒီတတ်နိုင်သမျှအစွမ်းကိုအမှုထမ်းခဲ့ပါ၏လောယခုထက်ပို၍ကောင်းအောင်အမှုထမ်းဖို့ဖြစ်နိုင်ပါသေး၏လော၃ငါဒီယခုထက်ပို၍အလုံးလုံးနိုင်ပါသေးသလော၄ငါဒီသူတစ်ပါးတို့နှင့်ချောမောညီညွတ်စွာအမှုထမ်းခဲ့ပါ၏လော၅ငါဤအလုံးကိုအချိန်ချွေဆိုင်တတ်သောအလေးအကျင့်မျိုးရှိပါသလော၆ငါဒီသူတစ်ပါးတို့နှစ်တက်ဖွယ်တော်ဥပဒိယုတ်မျိုးရှိအောင်ကြိုးစားခဲ့ပါ၏လောကြိုးစားလျင်မိများလောက်တိုးတက်ခြင်းရှိခဲ့ပါသနည်းခုနှစ်ငါဒီအကြံအစီတစ်ခုကိုအဆုံးတိုင်ဆောင်ရွက်သည့်ဇွဲတတိရှိခဲ့ပါ၏လောရှင်ငါဒီလင်းမြန်စွာဆုံးဖြတ်ချက်ချနိုင်သောအစွမ်းတတိရှိပါ၏လောကိုငါ၌ယွန်းကြောက်ခြင်း6မျိုးအနက်မိသည့်ယွန်းကြောက်ခြင်းမျိုးရှိခဲ့ပါသနည်းယွန်းကြောက်ခြင်း6မျိုးကိုနောက်တစ်ခန်းတွင်ဖော်ပြအောင်မည်30ငါသည်စိုးရိမ်ခြင်းများလွန်းသလောနည်းလွန်းသလော
စတေအခြားသူတို့နှင့်ဆက်ဆံရာတွင်ချောမောညီညွတ်ခြင်းရှိပါ၏လောချောမောညီညွတ်ခြင်းမရှိခဲ့လျင်ငါ၏အပြစ်လုံးလုံးဖြစ်သလောတစိတ်တတိတမြတာဖြစ်သလောစနေငါသည်အလုတ်တစ်ခုသေးတွင်ဆူဆူဆိုင်ဆိုင်လောက်ကင်ခဲ့ပါ၏လောသို့မဟုတ်အာယုများခဲ့သလော73ငါသည်ပွင့်လင်းသောတဘောရှိ၍သူတပါတို့၏ကွဲလွဲချက်များကိုတီးခံနိုင်ပါ၏လော74အမှုထမ်းရာ၌ငါသည်အရေးအရှင်းကိုမိတို့တော်ဤဖြင့်တိုးတက်အောင်စွမ်းဆောင်နိုင်ခဲ့ပါသည်75ငါ၌လွန်ကျူးသောအလေးအကျင့်မျိုးရှိပါသလော76ငါသည်ပလွားသောစိတ်မျိုးရှိကြောင်းကိုအထင်အရှားဖြစ်စေမထင်မရှားဖြစ်စေဖော်ပြမိသလော79ငါသည်လောဘကံဖက်များ၏ကြီးညိုယိုတည်ရှင်းခံရလောက်အောင်ပြုမူပါ၏လော78ငါ၏ထင်မြင်ချက်များနှင့်ဆုံးဖြတ်ချက်များသည်မန်းဆရှင်အပေါ်၌အရှိတပါသလောတို့ဒီမဟုတ်တရားစွာပိုင်းခြားဝေဖန်ခြင်းနှင့်စင်စါတက်ခြင်းတို့အပေါ်၌အခြေတည်ပါတလော79ငါဤအချိန်ကို၎င်းအသုံးစရိတ်ကို၎င်းဝင်ဝင်ကို၎င်းတွက်ချက်တတ်သောအလေးအကျင့်ရှိပါ၏လော20အကျိုးရှိသောအလုံးမျိုး၌ကုန်တင့်သောအချိန်ကိုအကျိုးမရှိသောအလုံးမျိုး၌ပင်မြလောက်ဖြုံတီမိလေသနီ21ရှင်းနှင့်အဖို့၌တိုး၍အလုတ်တွင်ကျင်စေခြင်းကငါ၏အချိန်ဖြုံးသည့်ပုံအလေးအကျင့်များကိုမိကဲ့သို့ပြုပြင်ပြောင်းလဲနိုင်ပါသေးသနီ22ငါ၏စိတ်ထဲ၌မကျေနပ်သောအပြုအမူမျိုးကိုပြုမိပါသလော23ငါအားပေးထားသောလခငွေထက်ပို၍တန်အောင်မိတိနေဖြင့်ဆောင်ရွက်လောက်ကင်ခဲ့ပါသနီ24ငါသည်မိတို့အားမိတိနေဖြင့်မတရားသဖြင့်ပြုခြင်းခဲ့မိလေသနီ25ငါလုပ်သောအလုပ်ကိုငါကိုယ်တိုင်အလုပ်ရှင်ဖြစ်ခဲ့လျင်ကျေနပ်လောက်ပါ၏လော26ငါသည်ငါနှင့်လျော်သောအလုတ်အကင်မျိုးတွင်လောက်ကင်လျက်ရှိပါ၏လော29အလုတ်ရှင်သည်ငါ၏အလုတ်ကိုကျေနပ်ခြင်းရှိပါ၏လောမကျေနပ်ခဲ့လျင်ဘယ်အတွက်မကျေနပ်လေသနည်း28ထာမြတ်အောင်မြင်ရေးနိစနစ်များဖြင့်ငါကိုယ်ကိုစစ်ဆေးလိုက်သည့်အခါဘယ်သို့သောအရှင်နေ၌ရှိပါသနည်းဤနေရာ၌ယင်းဤသောမိတ်ဆွေတယောက်၏အကူအညီဖြင့်မထောက်မညာမံကန်စွာစစ်ဆေး၍တော်သည်ညံ့သည်အသင်အသင်ရှိသည်စသည်ဖြင့်ဆုံးဖြတ်ရမည်ဤအခန်းတွင်ဖော်ပြပါရှိသောအကြောင်းအရာများကိုဖိုက်ရှို့စင်ခြင်းသုံးသပ်ပြီးပြည့်၍တင်သည်တင်ဤအရေးအရှင်းကိုရောင်းချရန်အတွက်လက်တွေ့ဆောင်ရွက်ဖို့အစီအစဉ်တစ်ခုရေးဆွဲရန်အသင်ရှိလောက်ပေပြီးအစီအစဉ်ရေးဆွဲပုံစည်းကမ်းနည်းလမ်းများကို၎င်းမအောင်မြင်သောခေါင်းဆောင်တို့၏ချွေယွင်းချက်များကို၎င်းအလုတ်အကန်အမျိုးမျိုးတို့တွင်မအောင်မြင်တတ်သောလူတို့၏ချွေယွင်းချက်များကို၎င်းကိုကိုကိုစစ်တမ်းထိုးရမည်မေခွန်ပု္ပ္ပစာများကို၎င်းဤအခန်းတွင်စုံလင်စွာဖော်ပြခဲ့ပြီးပေပြီးပေါ်ပြခဲ့ပြီးသောစည်းကမ်းနည်းလမ်းများကိုကောင်းကောင်းကြီးနားလည်၍ကိုယ်ပိုင်ဖြစ်သည့်တိုင်အောင်အထက်ထက်စင်ချင်းသုံးသပ်ခဲ့လျင်တင်ဤအရေးအရှင်းကိုအဖိုးကောင်းကောင်းရအောင်ရောင်းချသက်ယုံမကအခြားသူတို့ဤအရေးအရှင်းများကိုခွဲချမ်းစိတ်ဖြာတိုင်းထွာစင်ချင်းရ၌လည်းအထောက်အပံ့ဖြစ်ပေလိမ့်မည်ထို့ကြောင့်အထက်ပါစီစီချက်များသည်အရေးအရှင်ရောင်းချသည့်အလုတ်တမားများအတွေ့အာမကသူတပါတို့ဤအရေးအရှင်ကိုဝယ်ယူသောအလုတ်ရှင်များအတွေ့လည်းများစွာအသုံးဝင်ပေလိမ့်မည်